အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G6 သင်ရိုးအခန်း3ရဲ့ lesson-41 ပဲဖြစ်ပါတယ်ဆရာတို့ပုဒ်စာနံပါတ်3ကိုဆက်လက်လေ့လာလိုက်ရအောင်ပါ 4.5 နဲ့ 2.9 တို့ဤပေါင်းလက်ကို၎င်းတို့ဤနှုတ်လက်ဖြင့်စားပါလို့ပြောထားပါတယ် 4.5 နဲ့ 2.5 ကိုဆရာတို့ကပေါင်းပေးရပါမယ်ပေါင်းလို့ရရှိလာသောပေါင်းလက်နဲ့ 4.5 နဲ့ 2.9 ကိုနှုတ်လို့ရရှိလာသောနှုတ်လက်ဖြင့်စားပေးရမှာပဲဖြစ်ပါတယ်ထို့ကြောင့် 4.5 နဲ့ 2.9 ဤပေါင်းလက်တန်ဖိုးရှာပါမယ်ပြီးရင်နှုတ်လက်တန်ဖိုးရှာပါမယ် 4.5 plus 2.9 မှာအပိုင်းကိန်းတစ်ခုကိုပေါင်းသည်ဖြစ်စေနှုတ်သည်ဖြစ်စေပိုင်းခြေတူမှပေါင်းလို့နှုတ်လို့ရတာပဲဖြစ်ပါတယ်6 5လီ45ပုံပိုင်းခြေ45ထားပါတယ်ပိုင်းခြေကို9နဲ့မြောက်ရင်ပိုင်းဝေကိုလည်း9နဲ့မြောက်ပါတယ်6 4လီ36ပါလက္ခဏာက plus ပါပိုင်းခြေကို5နဲ့မြောက်ရင်ပိုင်းဝေကိုလည်း5နဲ့မြောက်ပါတယ်9 2လီ10ပဲဖြစ်ပါတယ်36 plus 10ပေါင်းလို့ရရှိလာသောတန်ဖိုးသည်46ပဲဖြစ်ပါတယ်ပိုင်းခြေတန်ဖိုးသည်45ပါပေါင်းလက်တန်ဖိုးကိုပြောပါဆိုရင်46 by 45ပဲဖြစ်ပါတယ်ဆက်လို့နှုတ်လက်တန်ဖိုးရှာပါမယ် 4.5 minus 2.9 ပါအပိုင်းကိန်းတစ်ခုနှုတ်သည်ဖြစ်စေပေါင်းသည်ဖြစ်စေပိုင်းခြေတူမှပေါင်းလို့နှုတ်လို့ရတာပဲဖြစ်ပါတယ်ဘုံပိုင်းခြေ45ထားပါမယ်ပိုင်းခြေကို9နဲ့မြောက်ရင်ပိုင်းဝေကိုလည်း9နဲ့မြောက်ပါတယ်6 4လီ36လက္ခဏာက minus ပါ9 2လီ10ပဲဖြစ်ပါတယ်ဆက်လက်ဖြည့်ရှင်းပေးပါမယ်36တဲကဒီထန်းကိုနှုတ်လို့ရရှိလာသောတန်ဖိုးသည်26 by 45ပဲဖြစ်ပါတယ်ပေါင်းလက်တန်ဖိုးလည်းရပြီနှုတ်လက်တန်ဖိုးလည်းရပြီဒါဆိုရင်ပု္ပ္ပာဤပြောကြားချက်အရာပေါင်းလက်ကိုတီးပြီးတော့နှုတ်လက်ဖြင့်စားခိုင်းတာပဲဖြစ်ပါတယ်ဆရာတို့ပေါင်းလက်ကိုတီးပါမယ်ပေါင်းလက်တန်ဖိုးသည်46 by 45ပဲဖြစ်ပါတယ်စားခြင်းမို့လို့ဘိုင်းမှာနှုတ်လက်တန်ဖိုးသည်26 by 45ပဲဖြစ်ပါတယ်ဆရာတို့အစားကိုအမြောက်ပြောင်းပါမယ်နောက်ကိန်းကိုပြောင်းမြန်လှန်ပါမယ်နောက်ကိန်းပြောင်းမြန်လှန်လို့ရရှိလာသောတန်ဖိုးသည်45 by 26ပဲဖြစ်ပါတယ်ဆက်လက်ဖြည့်ရှင်းပေးပါမယ်45နဲ့45နဲ့ကြည်သွားပါပြီရရှိလာသောတန်ဖိုးသည်46 by 26ပဲဖြစ်ပါတယ်ဆရာတို့ခြေပေးလို့ရပါတယ်ဒီမှာဆရာတို့2နဲ့ခြေပါမယ်2နဲ့လီ4 2 3လီ6ပါ2တက်လီ2 2 3လီ6ပဲဖြစ်ပါတယ်ရရှိလာသော fraction သည်23 by 30ပဲဖြစ်ပါတယ်ဒါကိုဆရာတို့က mix number ကိန်းရောပြောင်းပါမယ်ကိန်းရောပြောင်းရင်23ကိုတီးပြီး30နဲ့စားပါမယ်73တက်လီ73ပါ33နှုတ်ရင်0ပါ21နှုတ်ရင်10ပဲဖြစ်ပါတယ်စားလက်သည်အပြေကိန်းမှာအကျွင်းသည်ပိုင်းဝေတန်ဖိုးပါစားကိန်းသည်ပိုင်းခြေတန်ဖိုးပဲဖြစ်ပါတယ်ရရှိလာသောကိန်းရောတန်ဖိုးသည်1 by 30ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့ပုဒ်စာနံပါတ်3ရဲ့ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ